ကျွန်တော်တို့တငယ်ကြီးအားလုံးကတော့ forever 80ကျွန်တော်တို့အသက် session နှစ်ပြည့်တယ်ကျွန်တော်တို့အသက်က session နှစ်ပဲမတူတော့ session နှစ်မှာအာ session နှစ်ကြော်သွားတဲ့အချိန်မှာ session နှစ် memory တွေကိုပဲကျွန်တော်တို့တငယ်ချင်းတွေကအမှတ်ထားတာဘာလို့ကျွန်တော်ငယ်ငယ်ချင်းတွေတွေ့လိုက်ဘယ်နှစ်နှစ်လဲ session နှစ်အဲကျွန်တော်ငယ်တုန်းကဒါကျွန်တော်ငယ်ငယ်ချင်းပဲကျွန်တော်ငယ်တုန်းကဆိုအဲ့လိုမျိုးခန္ဓာအဲ့လိုဟိုအပျော်စရာလေးရှိခဲ့နော်တငယ်ချင်းဘာဖြစ်လို့ဆိုတော့ကျွန်တော်တို့အခုခေတ်လို့မဟုတ်ဘူးပြောချင်တာအခုခေတ်ဆိုဖုန်းနေနဲ့ကျွန်တော်ငယ်တုန်းကဆိုအဲ့လိုမျိုးတကယ်ကျွန်တော်ကားပေါ်ကသူတို့ပက်ဆံဘဘိုးပေးမယ်ငါကားပေါ်ကစိတ်ကတလားစာမုံကျွေးမယ်ဆိုလို့ရှိရင်မိပွိုင်မိနေချင်ပါကားပေါ်ဆင်းကားပေါ်ဆင်းပြီးတော့လမ်းပေါ်မှာကားကားတယ်ကားအဲ့ကားပေါ်ချင်းနေပါကားဟုတ်တယ်အဲ့လိုကျွန်တော်လုပ်ခဲ့တာတကယ်ဆင်းကားတာတကယ်ဆင်းကားကျွန်တော်အဲ့ဘိုးကျုပ်ဇီနာမှာဘိုးကျုပ်ဇီနာမှာဟုတ်တယ်ဘိုးကျုပ်ဇီနာမှာကျွန်တော်လက်သာနေရှင်လက်သာနေရှင်ပဲဒီပတ်ပြီရလိုက်ပါပြီရပါဒီ speed one တငယ်ချင်းပေါ့နော်ငယ်တငယ်ချင်းဖွင့်တာဆိုတော့လာရောက်အားပေးတာပါဟုတ်ကျွန်တော်တို့တကယ်ကြီးအားလုံးက forever 80ကျွန်တော်အသက်16နှစ်ပြည့်တယ်ကကျွန်တော်အသက်က16နှစ်ပဲမတူတော့16နှစ်မှာအာ16နှစ်ကြော်သွားတဲ့အချိန်မှာ16နှစ် memory တွေကိုပဲကျွန်တော်တို့တကယ်ကြီးတွေကမှတ်ထားတာဘာလို့ကျွန်တော်ငယ်ငယ်ချင်းတွေတွေ့လိုက်ဘယ်နှစ်နှစ်လဲ16နှစ်အဲ16နှစ်မတိုင်ခင်ကတော့အမတ်တရားတွေကတော့စိုးခဲ့တာပေါ့နော်စိုးခဲ့အာကြောင်းနေပြေးခဲ့အဲဘောလုံးနေကန်ခဲ့အဲရိုင်းမအဲ့တုံးကအဲ့ခစ်တုံးကကြာတော့ရေစားအဲ့လိုမထားအောင်ကျွန်တော်ကလူစိုးရဲ့ခစ်ကလားအဲ့လိုဘောလုံးကန်နေဘောလုံးမရှိအဲကျွန်တော်လမ်းထဲမှာဆိုကျွန်တော်နိုးစီခွက်တွေကန်နေအဲအဲ့လိုမျိုးတော့တိရွက်တွေလိပ်ပြီးတော့လို့ဘောလုံးနဲ့ထူးတဲ့ဥစ္စာတွေဆော့တယ်အဲ့လိုခစ်ပေါ့နော်အဲ့တုံးကလည်းအဲ့လိုခစ်ကတော့ပန်ပြန်တတိယပေါ့အဲ့ဒါကြောင့်ကျွန်တော်တို့ကအခစ်လေးကအခစ်တုံးကဆိုဖုံးနေပါတယ်တိတ်မတုံးကြတော့ကျွန်တော်အမှန်တိုင်းပြောမှဆိုအခစ်တုံးကတငယ်ချင်းအပေါင်းအသင်းတွေကဒီကေဘလူပြောမယ်ကျွန်တော်ဆိုဥက္ကဋ္ဌတူငယ်တန်းတွေကခင်တဲ့တငယ်ချင်းအခွဲရှိတယ်အခုလို့ဒါအခုတငယ်ချင်းဆိုတာငငယ်တွေကကျွန်တော်ဒါဥငယ်ကလေးတွေကခင်တဲ့တငယ်ချင်းအဒီကေနောက်ပိုင်းကလေးတွေမှာကြာတော့ဟိုပြောဖုံးနဲ့အမှန်တိုင်းပြောမယ်ဖုံးနဲ့သူကတငယ်ချင်းပို့ဖြစ်နေကြတာကျွန်တော်ခေတုံးကကြာတော့ဖုံးနဲ့တငယ်ချင်းမဖြစ်ဘူးအပြင်မှာတကယ်ကိုဖြစ်တာတငယ်ချင်းအာလေဘေးဆိုင်ထိုင်မယ်သွားမယ်ဟာတငယ်ချင်းဘာဖြစ်လဲမင်းတို့ကအရှိမရှိမယ်အဲ့လိုမျိုးပေါ့နော်ဟိုကိုဆိုင်ဆိုင်ခနိုင်လို့တချင်းဆိုတဲ့အာတငယ်ချင်းတချင်းဆိုဒါတကယ်ကျွန်တော်တို့အဲ့သူတို့ခေတ်တုန်းကအဲ့လိုမျိုးတကယ်တငယ်ချင်းတွေကဟိုကြောင်းပြီးဝိုင်းရယ်နှုတ်ဆက်ကျွန်တော်တို့ကြောင်းနေဆောင်မပြည့်ပြီးနှုတ်ဆက်ပြီးဆိုရင်ဟိုစိတ်မကောင်းကြဘူးကသုံးနာလောက်ပြိပိမဲ့ဒါပေမဲ့အခုခေတ်မှာအဲ့လိုမျိုးကျွန်တော်လူငယ်တွေမှာဟိုကျွန်တော်ပတ်ဝန်းကျင်မှာရှိတဲ့လူငယ်ပေါင်းမတွေ့ရဘူးတငယ်ချင်းဆိုတာသူတို့ဟိုဆိုင်နဲ့ဆိုင်ထိုင်လိုက်တယ်အတွေ့လိုက်ရင်ဖုန်းတွေပဲပွင့်တယ်အဲ့တော့ဒီဖုန်းထဲမှာသူကဒီလူတယောက်မှာအမားနဲ့ကျွန်တော်နေဖုန်းထဲမှာအရန်ခင်တယ်အဲ့ဖုန်းထဲမှာအရင်စကားတွေပြောတယ်အာဖုန်းထဲကအပြင်မှာတွေ့ရင်အမားနဲ့ကျွန်တော်နေရအဲ့လောက်ကြီးမရင်းနှီးသူလိုဖြစ်နေတယ်ကျွန်တော်တို့ခေတ်တုန်းကအဲ့လိုမဟုတ်ဘူးတွေ့တာနဲ့လုံးဝဒီမှာအိမ်ကိုတငယ်ချင်းတွေအိမ်ကိုလိန်ပေးရတာနဲ့အိမ်ကိုအရိုက်ခံရတာနဲ့အဲ့လိုမျိုးတွေရှိတယ်အဲ့ဒါရောက်ကျွန်တော်တို့ကလည်းအဲ့ဘဝလေးကိုအရင်တန်းတပါတယ်ကြောင်းပြေးတာပေါ့ကြောင်းပြေးတယ်ကျူရှင်မတက်ဘူးအဲ့လိုဘာဖြစ်လို့ကြောင်းပြေးလဲဆိုဂိမ်းဆိုင်ရောက်တယ်အခေတ်တုန်းကရောက်ဂိမ်းဆိုင်မှာကျွန်တော်ဆော့ရတဲ့ခေတ်လေးဆိုဂိမ်းဆိုင်မှာမဟုတ်လေးလို့မစားတော့စုအာနီကန်ဒိုဂိမ်းလို့အဲအဲ့လိုမျိုးဂိမ်းတွေ PlayStation 1တွေတော့ဆော့ခိုးဆော့တဲ့ဂိမ်းပေါ့ကလေးတွေဆော့အဲ့လိုဆော့ခဲ့တဲ့ဂိမ်းဆိုတော့တယောက်နဲ့တယောက်အဲ့လိုလိန်ပေးကြပါဟာသူကြောင်းတက်လားဆိုအဲလိန်တာကယောက်ျားလေးလိန်တာမဟုတ်ဘူးတကယ်ချင်းမိန်းကလေးရာစာလိန်ပေးတာသူကအဲ့လိုမျိုးဘလို့လဲဆိုတော့အာဒီခေတ်မှာတော့ဒီမှာယောက်ျားလေးချင်းလိန်ပေးတာမဟုတ်ဘူးတကယ်ချင်းမိန်းကဟုတ်တယ်အန်ဒီအမေတွေရတယ်ကျွန်တော်တို့မမေးဘူးယောက်ျားလေးချင်းမမေးဘူးမိန်းကလေးတကယ်ချင်းသွားမေးဟဲ့ဒီကကြောင်းတက်လာကျူးရှင်းတက်လာအာတက်တယ်အနေဒီကတော့မတက်ဘူးဒါမှကျွန်တော်မိတ်ဆက်ပေးမယ်ကျွန်တော်ရငယ်တငယ်ချင်းဒါပေမဲ့အခုတော့ तू ကတော့ဒါဟိုဘောလိုဟိုရင်သွေးလေးရှိပါမင်းဘာနေငါ့ကိုလိုက်ဘာငငယ်တော့နေငါ့အကြောင်းလေးလူပြောကြီးဖြစ်နေတာဟုတ်နေငါ့အကြောင်းဘာပြောတာငငယ်တော့ဘာပြတ်ပြပေးကားပေါ်စင်ကမင်းအဲ့ဒါတွေကပြောစရာမလိုသူတို့ဘာလို့တော့ပြောတာလဲပြောရမှာလေကတယ်လို့နေရငငယ်တွေကမျက်နှာယူတယ်လို့ပြောထက်တယ်နေရအရင်ပြောထက်ဟုတ်အဲ့ဒါပြောတာပါကျွန်တော်တို့အဲမရှက်တော့ဘူးအကျွန်တော်ငငယ်တုန်းကဒါကျွန်တော်ငယ်တကယ်ချင်းပဲကျွန်တော်ငငယ်တုန်းကဆိုအဲ့လိုမျိုးခန္ဓာအဲ့လိုဟိုအပျော်စရာလေးရှိခဲ့နော်တကယ်ချင်းဘာဖြစ်လို့ကျွန်တော်တို့အခုခေတ်လို့မဟုတ်ဘူးပြောချင်တာအခုခေတ်ဆိုဖုန်းနေနဲ့ကျွန်တော်ငငယ်တုန်းကဆိုအဲ့လိုမျိုးတကယ်ကျွန်တော်ကားပေါ်ကသူတို့ပက်ဆံဘဘိုးပေးမယ်ငါကားပေါ်ဆင်ကတလားစာမုံကျွေးမယ်ဆိုလို့ရှိရင်မိပွိုင်မိနေချင်းပါကားပေါ်ဆင်ကားပေါ်ဆင်ပြီးတော့လမ်းပေါ်မှာကားကားတယ်ကားအဲ့ကားပေါ်ချင်းနေပါကားဟုတ်တယ်အဲ့လိုကျွန်တော်လုပ်ခဲ့တကယ်ဆင်းကားတာတကယ်ဆင်းကားကျွန်တော်အဲ့ဘိုးကျုပ်ဇီနာမှာဘိုးကျုပ်ဇီနာမှာဟုတ်တယ်ဘိုးကျုပ်ဇီနာမှာကျွန်တော်လက်သာနေရှင်လက်သာနေရှင်ပဲဒီပတ်ပြီးရလိုက်ပါပြီးရပါဟုတ်တယ်လက်သာနေရှင်ဘိုးကျုပ်ဇီနာကျွန်တော်အဲ့ကြာပြီကြာကျွန်တော်ကြာပြီဒါကျွန်တော်တို့အဲ့လိုမျိုးပျော်ခဲ့တာကျွန်တော်တငယ်ချင်းတွေအရမ်းမျိုးလူကောင်တကြံဆိုလဲအဲ့လိုကောသူတို့မန်သက်တွေလောက်တယ်ကျွန်တော်အာမန်သက်သွားဒီစားတွေအကြောင်းပြောပြရတာဒီစားတွေတော့မရှိပါဘူးမင်းရှောက်မပြောပါနဲ့ဒါ
အခုကိစ္စပြောဒါကျွန်တော် speak one ရဲ့ကျွန်တော်ရဲ့ဒါဟိုပါတော့ share ရှင်းတူပါပဲကျွန်တော်ငယ်တကယ်ချင်းမှာသူဖိတ်တော့ကျွန်တော်ရောက်လာတာပါဟုတ်ကော်ပြီးရမှာဟိုအဓိကကတော့သူကဟို dance step ပေါ့နော် DJ ကအဓိကလူငယ်တွေအတွက်ပေါ့အဲ့မဲ့နောက်ပိုင်းကြာလို့ရှိရင်ကျမတို့ကလည်းဆိုတော့တိုင်းဝိုင်းနဲ့ပြီးတော့ရင်းနှီးတဲ့ခါကျတော့ကိုရင်းနှီးတဲ့လူတွေအဲ့လိုမျိုးကိုနားထောင်ကျင်တဲ့ခါကျလို့ရှိရင်လည်းပွဲလေးတွေလုပ်မှာပေါ့နော်အဲ့လိုပွဲလေးတွေလုပ်တဲ့ခါကျရင်တော့အဆူရောပိုင်းလာပါကျွန်တော်ဆိုရင်အကုန်ထွက်ပြေးသွားလိမ့်မယ်ရပါတယ်တကယ်တော့ကျွန်တော်ဒါဟိုဟိုရှူတင်ပါဆိုကျွန်တော်မြောက်မူလဲလို့ဘာလို့ခေါ်လဲတကယ်တော့အဲ့မြောက်မူလဲနာမည်ကကျွန်တော်မဟုတ်သူအဲ့မြောက်မူလဲဆိုတဲ့နာမည်ကဒါအရင်တော့ကသူကစလာဘာလို့ကျွန်တော်ကိုသူကပြောနေတယ်ခုနကကျွန်တော်ကကလေကားပေါ့ဟုတ်တယ်ကျွန်တော်ကားပေါ့ကဒါပေမဲ့ကျွန်တော်ခေတ္တကအတော့ဒေးပါတီပေါ့နော်နှိမ့်ကင်းပတ်လေးအိမ်ကမသိအောင်တွားတဲ့ပါတီလေးရှိတယ်ကန်တော်ကြီးကန်တော်ကြီးကန်တော်ကိုတဲလို့ပါပါအဲ့ तू ကအဲ့လိုချိန်ပါဆိုရင် तू ကမင်းကလေးပေါ့ तू ကလားကတော့ကလက်ထိတ်လို့မရအောင်အဲ့လိုဘူးလေးတွေဘူးလေးတွေအေးဘူးလေးထားပဲအေးဘူးလေးတွေကိုအေးလို့ပြီးတော့အာအဲ့လိုကားကဲတော် तू ကြည့်လိုက်သူ့ကိုပေးထားတာမြောင်မှုလဲဆိုတာအဲဟုတ်တယ်ကျွန်တော်ကသူ့နာမည်ပေးတာမြောင်မှုလဲဆိုတော့အများမြောင်မှုလဲကတော့ဝါသနာငငယ်ရဲ့ပါတော့အခုလည်းလုတ်ဖြစ်တာရိုက်မယ်လေရိုက်မယ်လေရရပဲအမေခန်းတို့ဖေခန်းတို့ဒီစမ်းငါရုပ်ကအဲ့လိုမဟုတ်ဘူးနေလို့အဲကျွန်တော်ခုနပြောသလိုပါကျွန်တော်ဒီခေတ်မှာဆိုအခုတို့ကျွန်တော်တို့လိုငယ်ငယ်ချင်းမျိုးတွေရှိစေချင်တာပေါ့နော်ဖုန်းထဲမှာခင်နေတာလက်စားကျွန်တော်တို့ဒါအပြင်မှာဆိုဒီလိုကျွန်တော်ငယ်ဘဝတွေဆိုအရန်ဟိုဖုန်းကအဓိကမဟုတ်အဲဖုန်းသုံးစီကလည်းမရှိဘူးဖုန်းမဟုတ်ဘူးအဲဖုန်းကအဓိကမဟုတ်တကယ်အရန်အလူကားနဲ့သွားမယ်ကားမယ်အဲ့လိုမျိုးပြောခဲ့တဲ့ငယ်ချင်းတွေပါအရန်မိုက်ပါဟုတ်ကဲ့ပါတကယ်ရင်ဒီနေ့ကပုံပွဲရစပြီးအများကြီးအောင်မြင်ပါစေဆိုင်ခွင့်တွေလည်းအများကြီးခွင့်နိုင်ပါစေဆုတောင်းပေးပါတယ်ဒီရဆုလည်းပြပါ